အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဒီကနေ့ရမှာတော့ FA Cup ပြိုင်ပွဲရဲ့ပြည်စမအဆင့်ပွဲစဉ်တွေကစားတယ်။ဆိုတော့ FA Cup ကကျွန်တော်တို့ပြည်စမအဆင့်မှာလည်းပွဲကောင်းတွေအများကြီးရှိတဲ့ချိန်မှာလက်ရှိချိန်နေရ FA Cup ကအခုဒါပြည်စမအဆင့်မှာဆိုရင် Manchester City က Peterborough ပေါ့ Championship ရဲ့အောက်ဆုံးကအသင်း Stoke City နဲ့တစ်ဖက်ကဒီ Crystal Palace ရဲ့ပွဲအပဝဲ Middlesbrough နဲ့တစ်ဖက်ကTottenham Hotspur ဆို Premier League 3 team နဲ့ Championship 3 team အားပြိုင်နေကျွန်တော်တို့နောက်နေ့မှာဆိုရင် Chelsea က Luton Town အပါဝင် Southampton နဲ့ West Ham နဲ့ Liverpool Norwich City Everton ပွဲအပါဝင်နောက် Middlesbrough ပွဲဒီ Nottingham Forest ပေါ့ဒါပေမဲ့အခုလောလောဆယ်မှာ City ပေါ့ City ကဒါဒီ Pep Guardiola လက်ထက်မှာဒီဖလားကိုတစ်ချိန်ပဲရဖို့လေဆိုတော့သူတို့အနေနဲ့ဒီဖလားပေါ့အရန်ပြင်းပြရတယ်ဟိုတနေ့ကဒီ Sergio Aguero ပြောသေးတယ် Manchester City ကဒီရသေးမှာဖလား3လုံးရနိုင်တယ်ပြောလင်းချက်ရှိတယ်ဒါအထူးသဖြင့်ပြည်တွင်းဖလားပြိုင်ပွဲမှာ cross ဆိုရင်လည်းအခု target ထားတဲ့ချိန်မှာသူတို့ဘက်ကတော့ဒီဖလားကိုရဖို့တော်တော်လေးကိုအားခေထားတယ်ဆိုတော့ဒီနေ့ပွဲမှာတော့ City က Manchester Derby ရှိပေမဲ့လည်းအပြောင်းလဲအချို့ပဲလုပ်ပြီးတော့တောင်တင်းတဲ့လူစင်ပေါ့တခတ်တာကလည်း City ရဲ့နှစ်သင်းစာရှိတဲ့လူစင်ကဘသူထည့်တဲ့တောင်တင်းနေဗျာဒါတိုက်စစ်ပိုင်းမှာဆိုရင် Manchester City ကဒါဒီနေ့ပွဲမှာဆိုရင် Gabriel Jesus ရဲ့Jack Grealish ကဂျေဆူရဲ့ဟိုဘက်က Real Madrid ကထားပြီးတော့ Queen Lemar ဒါ Phil Foden ရဲ့ Fernandinho ရဲ့ပြီးတော့မှ Ekai Kondo ကပါတယ်တစ်ဖက်မှာတော့ Zinchenko ဒါ Nathan Ake Ruben Dias နဲ့ဟိုဘက်က Joao Cancelo လို့ကစားပြီးတော့ Goldmar ကို Ederson မှာထည့်ထားတယ်ဆိုတော့ဒီပွဲမှာ Manchester City အနေနဲ့ပထမပိုင်းနဲ့ဒုတိယပိုင်းတစ်ပိုင်းလုံးမှာသူတို့အားသိမ့်မထည့်ဘူးပုံမှန်လေးပဲကစားတယ်ပွဲကို control လုပ်တယ် AACC နဲ့ပဲပွဲပြီးသွားတယ်ပို့ကိုမျောနေတယ်ဒါပေမဲ့အချိန်ကြာလာတာနဲ့အမြသူတို့ဘက်ကအချိန်ပိုဆက်ကားသွားရမှာဒီအချိန်တွေကိုသူမလိုချင်ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့ Super Sunday မှာ Manchester Derby ပွဲရှိတော့အဲ့ပွဲတော်လေသူတို့အားအများကြီးထည့်လို့လည်းမရတော့ City ကပုံမှန်လေးပဲကစားတယ်ဒါပေမဲ့ဒုတိယပိုင်းရောက်တဲ့အခါမှာ City ဘက်ကအနေငယ်စပြီး pressure ဖြစ်လာဘာကြောင့်လဲဆိုတော့ Ancient အသင်းဘက်က City ကိုမတော်တဆခေလာကိုသွင်းပြီးတော့နောက်ကျကိုနဲ့နိုင်သွားတာတွေကရှိတယ်လေအတူတူအသင်းကြီးတော်တော်များများပြဿနာကပွဲကိုထိမ့်ကန်ရင်ထိမ့်ကန်ရင်အချိန်တန်နိုင်ပါလေဆိုတဲ့ပုံစံနဲ့ကစားရတဲ့မှာမထင်မှတ်တဲ့ဂိုးပေးလိုက်ရရင်ပွဲက different game ဖြစ်သွားတာ Man City ကဒါကိုကောင်းကောင်းသိတဲ့ခါမှာဒုတိယပိုင်းမှာနည်းနည်းလေးတင်ကစားတယ်သူတင်ကစားပြီးချက်ချင်းပါပဲနှစ်ဂိုးဆက်ရတယ်ဒီလုံးက Phil Foden ဖန်ပေးတာကလည်း Gabriel Jesus တကူသွင်းပြီးတော့ဒုတိယဂိုးကတော့ Jack Grealish သူပြင်ဒီနေ့ရာသီမှာ City ကပေါင်တန်းတရာပေးထားတဲ့ Grealish ကတကယ်ကိုဒါပြအမဝင်ပဲဖြစ်နေအဓိကပါလဲဆိုဂရီးရှ်ရဲ့ကစားဟန်နဲ့မန်စီးတီးနဲ့အမဝင်တို့ဂရီးရှ်ကိုတိုင်ကလည်းစီကံပိုင်းဆိုင်ရာပိုင်းမှာအားနေတယ်ခဏခဏကလပ်သွားတာတို့ဘားသွားတာတို့ဒီလိုပြဿနာတွေကြောင့်ဂွာဒီယိုလာကသူ့ပါစနယ်ရတိတ်မကြိုက်ဘူးပြောချင်တာဘယ်လိုလဲဆိုတော့ on the pitch မှာသူခြေစွမ်းပြဖို့ရုန်းကန်ရတယ် off the pitch မှာလည်းသူကဘာဖြစ်နေလဲဆိုတော့စီကံပိုင်းဆိုင်ရာမှာတခြားကစားသမားတွေထပ်ပူပြီးတော့ရိုရဲနေတာကိုသဘောမကျဘူးဒါပေမဲ့လည်းဒီနေ့ပွဲမှာတော့သူ့ကိုခွင့်ရေးပေးသလိုတကယ်ကိုဒီ emotion အရန်ဖြစ်နေတဲ့ Zinchenko ကိုပါသူနေရာပေးခဲ့တယ် City ကတော့ထုံးစံတိုင်းဒါဒီပွဲမှာဆိုရင် position အဖြစ်89ရာခိုင်နှုန်းရှိတယ် Chance လေး create လုပ်တယ် dominate လုပ်တယ်ဒါပေမဲ့ကျွန်တော်ပြောလို့ပေါ့ next gear တစ်ခုကိုတော့မှသူတို့မတင်ပဲနဲ့ပုံမှန်လေးပဲကစားပြီးတော့ဒါ Real Madrid ကပထမဂိုးနဲ့ဟိုဘက်က Jack Grealish သွင်းသွားတယ် Jack Grealish သွင်းသွားတဲ့လုံကတော့တကယ်ကိုကောင်းတဲ့သွင်းဂိုးပဲခါကြရင်ဘယ်လိုပြောလဲဆိုလီယိုမက်ဆီရဲ့ဖန်တီးမှုကဒါကိုရသွားတဲ့ပုံစံတိုင်းပဲတစ်ဖက်ကဖန်တီးပေးတဲ့လုံကတကယ်ကောင်းတယ်ဒါလီယိုမက်ဆီရဲ့ trademark ပုံစံမျိုးပေါ့ဘာဖြစ်ဖြစ်ဒါကြည်ကောင်းတဲ့ပွဲဖြစ်ပေမဲ့ Manchester City အတွက်နောက်တစ်ဆင့်တက်သွားတဲ့လုံလောက်တဲ့နိုင်ပွဲရသွားတယ်ဆို City တွေနဲ့ EFL Cup မှာသူတို့ West Ham ကိုရှုံးသွားပြီးတဲ့အချိန်မှာထွက်သွားပေမဲ့ပြစမအဆင့်9လို့သူတို့ quarter final အဆင့်ကိုတက်ရောက်သွားပြီဖြစ်ပါတယ် Manchester City အတွက် Pep Guardiola အနေနဲ့ဒီပြိုင်ပွဲမှာပိုဆွဲဖို့ဒါရုံးကန်နေရတယ်အထူးသဖြင့်ကျွန်တော်မမရ City ရဲ့ပထမရာသီတုန်းကဒီအတော့2019ပေါ့အဲတုန်းက Arsenal ကိုသူတို့ semi final မှာရှုံးသွားတယ်တခါ2020တုန်းကလည်း Arsenal ကိုရှုံးခဲ့သလိုဒါပြီးခဲ့တဲ့နှစ်တင်မှာလည်းဒါ FEF FA Cup မှာသူတို့ကတချိန်ပဲပိုဆွဲပူထားတယ်ဆိုတော့ဒီတချိန်ဟာသူတို့အတွက်ဒါအနိုင်ရဖို့အတွက် target ထားလို့ Manchester City အတွက် Phil Foden ရဲ့ဖန်တီးမှုနှစ်ချိန်ကနေ Real Madrid ကတကော Jack Grealish ကတကောတွင်းသွားတယ်ဆိုတော့ Grealish လည်း pressure နိုင်ငယ်ကျသွားပြီမဲ့Manchester City ကတော့ဒုတိယပိုင်းမှာလည်းအပြောင်းလဲလေးအချို့လုပ်တယ်ဆိုတော့သူတို့ရဲ့ကောင်းတဲ့မှာ Manchester Derby ပွဲရှိပေမဲ့ဒီဒီပွဲကတော့ job done ပေါ့ဗျာအလုပ်ကောင်းကောင်းပြီးမြောက်အောင်လုပ်ပြီးတော့နိုင်ပွဲရသွားတယ်ဆိုတော့ဒါ Manchester City အသင်းကလက်ရှိချိန်ဒီက Premier League မှာမထင်မပဲနဲ့ Liverpool ကပြန်လိုက်လာရင်က title race close ဖြစ်တဲ့ချိန်မှာပွဲစဉ်တော်တော်များများကိုတော့ down shot rotate လုပ်တာတွေ့ရပေမဲ့တောင်တင်းလာတဲ့ City ရဲ့လူစင်းကဒါ Peterborough လူစရာအောက်က Championship အသင်းကိုအနိုင်ရဖို့မခက်ခဲပဲ
လွယ်လွယ်ကူကူနိုင်သွားခဲ့ပြီဖြစ်ပါတယ်။ပြည်သက်တွေနဲ့ City TD ရာသီအာဖရိကမှာရောချန်ပီယံဖြစ်နိုင်တယ်လို့ထင်လား။ကိုယ့်ရဲ့မြင်လေးတွေကိုကောမန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။အကြီးတော်ဘုံအောင်ရမြည်